Majanga Mapuazin like that, Bo Pidu Gago Yeta, BDF, Biri Mashida, Dine, Gine, Mune, like Pipolare, Pidu Gago Yeta, Dine, Nogo Grega, Drin, Chelet, Chicks, Samuel Tapi, Biri Tapu Tachogale, Bohogo, Satu, Lapida Pitello, Mildan, Yu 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 Soya, and Yuji, Du Gago Yu, when you talk him a mam yoga, Pioja like Pare, and Yuji Gago Yu, when you turn out of my Pidu Choye, Pidu Lonjo Ye, Pidu Gago Ye, Puerigo, Senator Japuazi Tapi, PDF ออกมาแล้วปิรินเนี่ยฉิดเสร็จสร้างเย็นနိုင်แม้เยจีคณะ 5 ခုဖွဲ့စည်းထားတယ်လို့ဒေါက်တင်မမမျိုးကပြောပါတယ်ကျွန်တော်ရေအနေနဲ့ကတော့ဟိုပြည်သူ့ကာကွယ်ရေးတမရုံရဲ့စစ်ဦးစီးချုပ်ရှိပါမယ်သူစစ်ဦးစီးချုပ်ရှိပါမယ်ပြီးလို့ရှိရင်ပြည်သူ့ကာကွယ်ရေးတမရုံနဲ့ပတ်သက်ပြီးတော့ဒါဟိုခဏ 5ခုပေါ့ခဏ 5ခုဆိုတဲ့နေရာထဲမှာဆိုလို့ရှိရင်ဒါ GS1 ပေါ့ ရောတာဒီဟိုကျမတို့ထောက်လှမ်းရေးနဲ့ပတ်သက်ပြီးတဲ့ခါကျတော့ကန်ကြွယ်ဆောင်ရွက်မှာပါ GS3ကတော့စစ်စင်ရေးနဲ့ပတ်သက်ပြီးတဲ့ခါကျတော့ကန်ကြွယ်ဆောင်ရွက်မှာပါနောက် GS4ကတော့ထောက်ပို့နဲ့ပတ်သက်ပြီးတော့ထောက်ပံ့ပို့ဆောင်ရေးနဲ့ပတ်သက်ပြီးကန်ကြွယ်ဆောင်ရွက်မှာဖြစ်ပြီးတော့ ကိုချိန်မှာအန်ယူဂျီရဲ့ဘိုးပြည်သူ့ကာကွယ်ရေးတပ်တွေကိုမြို့နယ်လိုက်ဖွဲ့စည်းမထားသေးပါဘူးမြို့နယ်အတော်များများမှာတော့လူငယ်တွေကသူတို့ဘာသာသူတို့ဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ်တွေရှိပြီးအဲ့ဒီအဖွဲ့တွေနဲ့ဆက်သွယ်ဆောင်ရွက်သွားပါပါ ပကိုးတိုင်းနတ်တလင်းပြည်သူ့ကာကွယ်ရေးတပ်မန္တလေးတိုင်းကျောက်ဆယ်စကိုင်းတိုင်းတမူးစကိုင်းကလေး ချင်းပြည်နယ်မင်းတပ်ဟာခါမွန်ပြည်နယ်တိမ်စရက်နယ်ရန်ကုန်တိုင်းကမြို့နယ်တွေအပါအဝင်နေရာအတော်များများမှာလည်ပြည်သူ့ကာကွယ်ရေးတပ်တွေကိုဖွဲ့စည်းထားပါတယ်။ချင်းနယ်မြေခုကံကာကွယ်ရေးအဖွဲ့ CDF ကိုချင်းပြည်နယ်ကကိုမြို့နယ်နဲ့ကျင်းနယ်ပြင်ပမှာရှိတဲ့ချင်းအမျိုးသားတွေစုပေါင်းပြီးဧပြီလရဲ့နေ့ကဖွဲ့စည်းခဲ့ပါတယ်။မေလ9ရက်မှာအန်ယူဂျီကဖွဲ့စည်းလိုက်တဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF အဖွဲ့နဲ့စစ်တပ်တို့ဧပြီလ22ရက်ကနေ20ရက်နေ့ထိတိုက်ပွဲ3ရက်ဖြစ်ပွားခဲ့ပါတယ်။စစ်ကောင်စီဘက်ကအနည်းဆုံး20ကျော်သေဆုံးခဲ့ပြီးဟာကာ CDF အဖွဲ့နဲ့စစ်တပ်တို့ကြားမေလ2ရက်နေ့ကနေမေလ4ရက်နေ့ထိအဖြစ်အခါရှိခဲ့ပြီးစစ်သား9ဦးသေဆုံးခဲ့တယ်လို့ချင်းနယ် Defense Force ကသတင်းထုတ်ပြန်ထားပါတယ်။ကလေးမျိုးကခုခံကာကွယ်ရေးတပ်ဖွဲ့ဝင်တယောက်ကလည်း အငွေပဲအဲ့ဒါကလုတော့လုံနေကြတော့ညာဟိုကသူတို့နဲ့ပူးတော့မပူးပေါင်းရလေဘူးတကယ်လို့မြန်လာခဲ့ရင်ပူးပေါင်းပြီးတော့သူတို့လဲအောင်သူတို့ဖိုင်းတယ်လို့ပူးပေါင်းနေတာပေါ့လေပို့ပြီးတော့ပူးနေတာပေါ့သူတို့ပြောမလဲဆိုတော့ကျွန်တော်ကတကယ်လို့လာပြီးဆိုမှန်တာလင်းဒီဘာနဲ့တူတာချိတ်ဆက်ပြီးတော့ဖွဲ့လိုက်တာလေယောက်ျားစနစ်ပါပဲဟိုလိုဖွဲ့စည်းကြီးတော့မဖွဲ့ထားဘူးဖြစ်ပြီးဆိုရင်တော
अमिता न्यून ये सोया एनयूजी ये कागवे ये उन्हीं ठाना का पौधे लाइटे बहुत पिदु कागवे ये टा पीटीएफ माँ लेने का पौधे पौधे सीमियों सिका महाभियोहारे लाइट चामत पी टाइम टपौरे सिंसे पौधे सामने बारे ऐडी टपौरे इन्हें नेंगा रगा चामत ठारे जनवर कॉन्वेंशन टाइम लाइना पी लेने में पिदु रेगो मटी गया लोलोजे मा यंगु ने मनली म्यूरे पावे म्यूरे ये म्याप के दुबई ने आठ चो मा तेरे को आज इन्हे मने पंप पाको ने बारे डारियासे काउंसी टटे ये यंग ब्याल लो साउनी राप चेन नहीं दलो लुंगे रे पोसी ठारे म्यूने पिदु कावे ये टप्पे टचो आ पुन्यांदु को टाइकाई टे ट्वे म्यूने लो नहीं ना पिटे ट्वे ड
ကျွန်တော်တို့ရောင်ပြဆောင်ရွက်ထားရတယ်ဖြစ်နိုင်တယ်လို့ကျွန်တော်တို့ကဒါလက်ကလည်းကျွန်တော်တို့ကလူငယ်ဖွဲ့ရင်းနောက်တစ်ခုကတချို့ဖွဲ့ရကျွန်တော်တို့ကဒါပုံရံသူကိုကျွန်တော်တို့ကတိုက်ခိုက်ရမယ်ဆိုတဲ့အတွင်းမျိုးနဲ့ဆောင်ရွက်နေကြရတယ်ရှိနိုင်ပါတယ်အဲ့ဒါကိုကျွန်တော်တို့ကဒါတွေကိုကျွန်တော်တို့ကဒီလိုစိုးလို့တော့မရဘူးကျွန်တော်တို့ကစနစ်တကျနဲ့စူပေါင်းတွန်းလာမှရမယ်ပ
ဒီကနေ့ကျွန်တော်တို့အနေနဲ့သိခံစားမှုကိုအခြေတည်တာမျိုးမဟုတ်ခင်းနဲ့ဘုံရံသူဖြစ်တဲ့ကျွန်တော်တို့အားဒီစစ်အာဏာရှင်စနစ်အမြင့်ပြတ်သွားဖို့အတွက်ကိုစီမီစီကန်းနဲ့အညီစနစ်တကျကျွန်တော်တို့အားတုံ့ပြန်ဆောင်ရွက်ဖို့လိုလာဖြစ်ပါတယ်။ပြီးခဲ့တဲ့မေသုံးရက်နေ့မှာပဲခိုးတိုင်းနတ်တလင်းမျိုးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကမြို့မရဲစခန်းကိုဘုံပစ်ခတ်တဲ့အတွက်ရ
ลุเตเนี่ยกูเป็ดแค่ราลุลุงเยรีพวยซีท้าเรนัตตะลิ้นเปียตุกากวยยิตับพั่ววินเดียวกะเผื่อไปเลยตะกะรันจินเอาเปียผู้ช่องนากะช่องเนี่ยเนี่ยมากะคลีเนี่ยเอาซ่อเนี่ยแหละမျိုးသမီးเดียวเลยရှိတယ်ရဲတုံးလေးရောက်ရှိတယ်တကယ်တမ်းပြင်မှာဆိုကျွန်တော်ရတယ်ဒါမှမဟုတ်ကလေးတွေအမျိုးသမီးတွေထိဆိုင်မှာဆိုလို့ကျွန်တော်တို့ကဒီဘက်ထိဆိုင်နေမယ်နေရာလို့ကျွန်တော်တို့ကစမ်းပြီးတော့တောင်းတကြပါခင်ဗျာကျွန
ကျွန်တော်ကယူရရဲ့ခိုင်ခံစွာရှာပြီးသားဖြစ်တယ်။အတက်ငယ်ဆုံးမှာနော်ကာကွယ်ပေးမယ်လို့တော့ကျွန်တော်ကဆုံးဖြတ်ထားပြီးသားဖြစ်တယ်။အန်ယူဂျီအစိုးရကာကွယ်ရေးဝန်ကြီးဌာနကမင်းငါးရဲ့မှာဖွဲ့စည်းလိုက်တဲ့ PDF အဖွဲ့မဖွဲ့ခင်ကလေးကအဲ့ဒီနှစ်တလင်းပြည်သူကာကွယ်ရေးတပ်ဖွဲ့ကိုဖွဲ့စည်းထားတာဖြစ်ပြီးကာကွယ်ရေးဝန်ကြီးဌာနနဲ့တိုက်ရိုက်ဆက်သွယ်တာမရှိသေ
ပြည်သူတရားလုံးပူးပေါင်းပါဝင်ပြီးနေနေတိုက်ခိုက်ကြဖို့လို့တော်တာပါတယ်။ပုံရံသူချိန်မုံရဲ့အတွက်ပထမအုံဆုံးချိန်ခန်းနေနဲ့ပြည်သူကာကွယ်ရေးတက်မတော့ဒါဖွဲ့စည်းပြီးတော့ထားရှိလာပါပြီ။တဖြည်းဖြည်းနဲ့အားလုံးပြည်သူလူထုရဲ့ပုံရံသူပြည်သူနဲ့ဒါဒီအစိုးရနဲ့တန်းနဲ့အားလုံးပေါင်းစည်းပြီးတော့ကျမတို့ရဲ့အနာဂတ်လမ်းကချောမွေးနိုင်နေဆိုတာကိုပြည်သူလူထုကတော့ အလုံးလက်နက်ကင်ဖွဲ့စည်းအဖွဲ့ဝင်များအားလုံးကိုဒါကျမအနေနဲ့မေတ္တာရက်ခံလိုပါတယ်ကျမတို့နဲ့ပူးပေါင်းဆောင်ရွက်ပြီးတော့ကျမတို့တိုင်းပြည်ရဲ့အနာဂတ်ကိုကျမတို့ကိုယ်တိုင်ဖန်တီးတည်ဆောက်ကြပါစို့လို့ကျမအနေနဲ့မေတ္တာရက်ခံလိုပါတယ်။ NUG အစိုးရကဖွဲ့စည်းလိုက်တဲ့ဗိုလ်ပြည်သူ့ကာကွယ်ရေးတပ်နဲ့မြို့နယ်တွေလိုက်လူငယ်တွေဖွဲ့စည်းထားကြတဲ့ပြည်သူ့လုံခြုံရေးကာကွယ်ရေးတပ်တွေအားလုံးခုချိန်မှာချိတ်ဆက်မိဖို့စူးစမ်းနေကြပါတယ်။ဆန္ဒပြသူတွေကိုအသေးပတ်တဲ့အထိအကြမ်းဖက်ပြစ်ခတ်ဖြိုခွင်းယုံပါမကလူ့အခွင့်အရေးမျိုးစုံကိုချိုးဖောက်နေတဲ့စစ်ကောင်စီတပ်တွေကိုပြန်လည်တိုက်ခိုက်ဖို့ပြည်သူတွေရဲ့အသက